င်္ဂလာပါရှင်ကျွန်မကတော့ချီချူဆက်မDBB ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါပါ။ရခိုင်ပြည်နယ်ပုံနှကျုံမြို့နယ်ကျွဲထိုးကျေးရွာတွေကိုစစ်ကောင်စီရဲတပ်ကပစ်ခတ်တဲ့လက်နက်ကြီးကြားရောက်ပြီးကျေးရွာသား9ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဇူလိုင်လ23ရက်ညနေပိုင်းကဖြစ်ပွားခဲ့တာဖြစ်ပြီးရွှေမင်းကန်မှာရှိတဲ့စစ်ကောင်စီနေပြည်တော်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောက်မျိုးသား2ဦးနဲ့အမျိုးသမီး3ဦးထိခိုက်သွားခဲ့တာဖြစ်ကမျိုးသား2ဦးနဲ့အမျိုးသမီး2ဦးကတော့တရားပြင်းထန်ပြီးအခုတော့စေကူတာမှုခံယူနေကြရတယ်လို့ဒေသခံတယောက်ကပြောပါတယ်အခုလက်နက်ကြီးနဲ့ပြစ်ခတ်ခံရတဲ့ကျွဲထိုးကြီးပါဟာစစ်ကောင်စီထိန်းချုပ်ထားဆဲဖြစ်တဲ့စစ်တွေမြို့နယ်နဲ့နီးကပ်မှုရှိတဲ့ကြီးပါလည်းဖြစ်ပါတယ်ရှင်ကော့ကရိတ်မြို့မှာစစ်ကောင်စီရဲ့အောင်စရာစစ်ကြောင်းကအင်အားဖြည့်တင်းနေတဲ့အပြင်မော်ဂီနဲ့ဇက်တချောက်ကကြီးရွာတွေမှာပါစစ်ရေးပြင်ဆင်နေတယ်လို့ရှေ့ရန်သတင်းရင်းမြစ်တွေကပြောပါတယ်အောက်ခံပေးပို့ထားပါတယ်ရှင်မတိုင်းနယ်ဆက်ဂုံမင်းကြီးမာတီကရေးပါတယ်အာချန်လမ်းမာတီနဲ့မြဝတီမြို့ကိုစစ်ကောင်းစီကပြန်လည်ထိန်းချုပ်နိုင်လို့နိုင်ငံစစ်အောင်ကြီးဆစ်စင်ရင်းနဲ့စစ်ကြောင်းတို့ဝင်ရောက်လာတာဧပြီလတည်းကဖြစ်ပါတယ်စစ်ကောင်းစီစစ်ကြောင်းတွေဟာ၃လနီးပါးကြာမြင့်လာတဲ့အတိအာချန်လမ်းမာတီပါဝင်ဒေါနာတောင်ကိုမထုတ်ဖောက်နိုင်တဲ့ပြင်ဂဲလန်လေပူအောင်စစ်ကြောင်းတွေထိုးစစ်ကြောင်းဒီကိစ္စတွေဆုံးမှုများပြားပြီးအထိနာနေပါတယ်ဒါပြင်ကော်ရီမြို့မှာအောင်ကြီးစစ်ကြောင်းကလူအများပြည်တင်းပြီးစစ်ကြောင်းထိုးနေတယ်လို့၎င်းပြည်စစ်ကြောင်းတပ်ခွဲတဲ့တပ်ခွဲမှုကပြောပါတယ်ဒီဘက်လည်းတူတယ်ဒီဘက်လည်းတူတယ်ဒီနေ့ကျွန်တော်တို့ဥစားပေါ့ဟိုအယောင်ပြောင်းကားတွေနဲ့ပထမဆုံးအယောင်ပြောင်းကားတွေနဲ့ငါးစီးတက်လာတယ်နောက်ပြီးတော့ဥစားပေါ့ဟိုတနအီခွဲလောက်မှာ15စီးထက်တက်တယ်ဒီဘက်ကိုအဲညီပြမားတော့သူတို့ခါတိုင်းနေရမှာပဲကျွန်တော်တို့မနေ့တုန်းကတော့အရှိတက်ကိုတက်သွားတယ်ပြစ်သွားတော့သူတို့ခါတိုင်းနေရမှာပဲသူတို့မတူသူတို့ခါတိုင်းနေရမှာပဲသူတို့ရှိနေသူတို့နေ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 ရပေါ့အဲ့ဒီနေရာမှာသူတို့ရှိနေကျွန်တော်တို့အရှိကိုတူးသွားတယ်တူးသွားတဲ့အခါကျတော့သူတို့မရှိဘူးသူတို့ထိုးတာတော့မကြဘူးအထက်ဘက်တော့ထိုးရလို့ကြားတယ်ဒီလိုင်းလတ်စကွေးနေကကိုရီမျိုးရင်းကိုတော်လာနေတယ်ရေကျော်ကြီးကြီးရလမ်းနဲ့လိုင်းဝလမ်းမိုင်းတွေကိုစစ်ကောင်စီတပ်တွေကဆယ်ရန်များတွေနဲ့ဖျက်ဆီးခဲ့ပါတယ်စစ်ကောင်စီတပ်တွေကကြီးရတွေအတွင်းဝင်ထွက်သွားလာသူတွေကိုစစ်ဆေးတာတွေပုံမလုံဆောင်လာတယ်လို့ဒေသခံတွေကပြောပါတယ်ဒေသခံတွေကတော့အဲစိုးရိမ်ပူပန်ရဲ့ကြီးတာပေါ့အာစီးရင်အားလည်းတူးပြတ်လာတယ်ဆိုင်ပွဲပဲပြတ်ဖြစ်မလားလာနေရတော့ဘောလုံးဖြစ်စီးတာပဲလေသူတို့ပေါ်လူသားတက်ကိုကလော်လိုက်တယ်အာတစ်ခါကရန်လူတွေမလာနိုင်အောင်သူတို့လမ်းတွေရောသူကလော်လိုက်တယ်အဲ့လိုမျိုးသူတို့လောက်တာရှိတယ်ဒါပြီးတော့ကြီးရတဲ့မှာရှိနေတဲ့လူတွေလည်းပဲဝင်ထွက်တယ်သူတို့စီစစ်တယ်ဟောနော်အခုဒီအဲကော်ပိုရိတ်ပန်သွားတဲ့ကားလမ်းဒီမှာလည်းစီစီးတွေကိုတင်းနေကြတယ်သူတို့လောက်တာရှိတယ်ဝင်လည်းစစ်တယ်ထွက်လည်းစစ်တယ်အများနဲ့မကြည့်ရောဘူးဘာလို့လဲလို့ရှိတယ်ပေါ့စစ်ကောင်စီစစ်ကြောင်းတွေဟာတံမြန်စီရေးလှုပ်ရှားမှုတွေစစ်ကြောင်းထုတ်မှုတွေမြန်မြန်ရှိနေတဲ့ပြည်ဒုံးတွေခက်ဆက်စိတ်တက်လာတာမြင်နေရတယ်လို့မြေပြင်ရှင်းလင်းသတင်းမြစ်ကပြောပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဓမ်မီလျှောက်ကကြီးရွာတွေအတွင်းကိုဝင်ရောက်ပြီးစစ်ဆောင်တွေရဲ့နေအိမ်တွေကိုတော့ဖြတ်သိမ်းဝင်ရောက်နေထိုင်နေတယ်လို့ဒေသခံတွေကပြောပါတယ်လူလုံးကကြတော့အဲ့လေသူတို့ကဒီတံပေးရတယ်ကြောင်းမို့အိမ်ကြမှာပါကြမှာပြောင်းပြီးတော့ကျွန်တော်ဆင်းတယ်သူတို့လူလည်းသူချက်တယ်လို့လူချက်တယ်မှန်ပြီသူတို့ဘက်ဒီကိုယ်ကိုကနသူတို့ဖောင်းကိုအဓိကဆောင်ရတော့နေတာပေါ့နော်သူတို့အဓိကစိတ်မောဓာပြီးရောနော်အခုကသူတို့ကတော့အဲ့တမှာအင်းကြားအင်းကောင်းတွေရေးလို့နေနေကြအဲ့တော့အမသူဖွင့်မလို့သူကတောင်းတလူလူပန်းတို့နဲ့နေပြီးတော့အော်တောင်းတဲ့ပုံစံမျိုးနဲ့တစ်ဆင်းနေရမှာလို့ပြင်းလို့တော့ပြောက်တော့ဝင်နေတဲ့ပုံစံမျိုးဖြစ်နေတယ်နောက်တို့တခါပြောင်းရင်တခါပြောင်းရင်ရာပစ္စည်းတခါပြောင်းလာဘူးပြီးခဲ့တဲ့ဇူလိုင်လ19ရက်နေ့ကကြံမျိုးမျိုးနဲ့ငပူရင်ကျွာဘုံကြီးချောင်းနဲ့လော့စင်ကုန်းကျွာလမ်းစုံမျိုးစစ်ကောင်ကြီးကလေချောင်းကနေပေါင်လမ်းအဘုံလေးလုံးနဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ဒေသခံပြည်သူပါဝင်တော်လိုင်းတပ်ဖွဲ့ဝင်30ကျော်ထိခိုက်ဒေဆုံးခဲ့ပါတယ်။ဒါ့အပြင်စစ်ကောင်ကြီးကနေတိုင်းလို့လက်နက်ကြီးနဲ့ပစ်ခတ်တာ၊လုံးနဲ့ဘုံကျဲတိုက်ခိုက်တာတွေလှုပ်ဆောင်နေတာကြောင့်စာသင်ကျောင်းတွေပိတ်ထားတဲ့ပြည်ဒေသခံသတိလုံးအဖျက်တင်းရှောင်နေဆက်ဖြစ်တယ်လို့စီဘေးရှောင်ရေးကူညီပေးနေသူတွေကပြောပါတယ်ကျွန်တော်အောင်ခံပါထိုင်းနိုင်ငံဘန်ကောက်ဘန်ကပီနယ်မြေ Happyland ကုန်တိုင်းအနီးမှာလွန်ခဲ့တဲ့ရက်ပိုင်းကမြန်မာရွှေ့ပြောင်းလုပ်သားတဦးဓာတ်ထိုးခံရပြီးသေဆုံးသွားတာနဲ့ပတ်သက်လို့လူသက်တရခံကိုဖမ်းဆီးရမိပြီလို့ထိုင်းသတင်းတွေမှာဖော်ပြထားပါတယ်ဖော်ပြထားသူကအသက်28နှစ်အရွယ်ထိုင်းနိုင်ငံသားတဦးဖြစ်ပြီးလူသက်မှုမှာအသုံးပြုခဲ့တဲ့ဓမြောင်နဲ့အတူပြီးခဲ့တဲ့ဇူလိုင်လ22ရက်က
လက်ဖောင်နဲ့မြေရဲစခန်းမှာလာရောက်အဖမ်းခံခဲ့တယ်လို့ဆိုပါတယ်သူဟာတိတ်ဆုံးသူနဲ့ရန်ညိုးရန်စားမရှိသလိုအရင်ကလည်းတွေ့ဘူးမြင်မှုတာတွေမရှိပေမဲ့လမ်းမှာမတော်တဆမှုကနေစကားများရာကနေတဆင့်စိတ်ဆိုးပြီးဓာတ်နဲ့ထိုးလိုက်တာလို့ဝန်ခံသွားပါတယ်တရားခရဲမျက်နှာဟာ CCTV ကင်မရာမှာအထင်းသားပေါ်လွင်နေပြီးရဲတွေကလည်းပိတ်စိတ်တိုက်ရှာတာကြောင့်တင်းမလွတ်မှန်တီလို့လာရောက်အဖမ်းခံတာလို့သတင်းတောက်ကပြောပါတယ်လက်ရှိမှာတော့ရဲစခန်းကသူ့ကိုတမင်ရည်ရွယ်လူသတ်မှုလက်နက်မှုတွေနဲ့ဆွဲချက်တင်ထားပါတယ်ဓာတ်ထိုးခရသူပအိုတိုင်းသားဟာမြမပြိမာကြံခဲ့တဲ့သမီး၃ယောက်နဲ့မိဘတွေကိုဆေးတုပ်ပရန်အလုပ်လုပ်ပြီးရှာကျွေးနေသူဖြစ်တယ်လို့လည်းသိရပါတယ်ရှင်ဒီပြည်ရုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်မကတော့ချူချူဆမ်းပါကျေးဇူးတင်ပါတယ်ရှင်